အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါ unbox လုပ်မှာကတော့ Kaws နဲ့ The North Face collab လုပ်ပြီးထွက်ခဲ့တဲ့ item တွေက The North Face 1996 Nuptse down jacket ဖြစ်ပါတယ်ဒီ Kaws နဲ့ collaboration မှာ The North Face ကသူ့ရဲ့ clothing line အကုန်လုံးဒီပါကိုထုတ်ခဲ့တာဖြစ်တဲ့အတွက် design တွေရော color တွေရော draw ဆုံးပါတယ်ဒီကောင်က release date က2020နှစ်2လပိုင်း18ရက်နေ့ထွက်ခဲ့တာဖြစ်ပြီးတော့ region အကန့်အသတ်နဲ့ထုတ်ခဲ့တာဖြစ်ပါတယ်ဂျပန်ကဆိုရင် END online ကနေပဲ refer ဝင်လို့ရခဲ့ပါတယ်ကျွန်တော်လည်း retail နဲ့မရခဲ့ပါဘူးဒီကောင်ကိုတော့ကျွန်တော်က resale ဈေးနဲ့ sneaker တန်းကနေပြီးတော့ပြောင်းဝယ်ခဲ့တာဖြစ်ပါတယ်ဂျပန်ယန်6900ဝန်းကျင်လောက်ကျပါတယ်Nuptse jacket မှာကြတော့သူက color way ကို3မျိုးထုတ်ခဲ့တာဖြစ်ပါတယ် Monterey blue ရယ် Moonlight ivory ရယ် safety green ရယ်ဆိုပြီးတော့3မျိုးထုတ်ခဲ့တာဖြစ်ပါတယ်ကျွန်တော်ဝယ်တာကတော့ဒီ Moonlight ivory ဆိုတဲ့ဒီလက်နှစ်ဖက်ကပြာရောင်တဲ့ color way ဖြစ်ပါတယ်လက်မှာ adjustable ကိုထည့်ထားပါတယ်နောက်တစ်ခုကဒီအင်ကြီးရဲ့ဘယ်ဘက်လက်မှာပါတဲ့700ဆိုတဲ့စာသားလေးကတော့ Kaws down ဘင်္ဂန်မွေးကို fill power 700ထည့်ထားတာဆိုတာကိုကိုစားပြုထားတာဖြစ်ပါတယ်ဒီအင်ဂျီရဲ့ material တွေကတော့ Kaws down 90% ရယ် feather 10% ရယ် nylon 100% ရယ်ဖြစ်ပါတယ်အင်ဂျီရဲ့ဒီအနောက်ဘက်မှာညာဘက်မှာ Kaws logo ပြီးရင်ဘယ်ဘက်မှာ The North Face logo ထည့်ထားတယ်အနောက်ဘက်ကြောဘက်ကိုသူကလိမ်မော်ရောင်သုံးထားတယ်ဒီအကွက်ကတော့ဘယ်လိုခေါ်ရမလဲ Kaws အကွက်ပေါ့နော် Kaws ကံမို့အကွက်လိုပဲခေါ်ရမလားမသိဘူး Okay ကျွန်တော်ဝှေ့ကြည့်ပါမယ်သူကခါမှာလိမ်မော်ရောင် adjust လုပ်လို့ရတာပြီးထည့်ပေးထားပါတယ်ဒီအင်ဂျီရဲ့ကျွန်တော်အရှိတ်ဘက်မှာကတော့ Kaws logo ကိုသူကညာဘက်မှာထည့်ထားပြီးတော့ဘယ်ဘက်ကတော့ဒီ The North Face logo ကိုထည့်ထားပါတယ် site ကတော့ကျွန်တော်ကဂျပန်ဆိုလို့ရှိရင် air site ဝတ်တယ် US ဆိုလို့ရှိရင် M site ဝတ်တယ်ဒီကောင်က US ဘက်မှာပဲထွက်ခဲ့တာဖြစ်တဲ့အတွက် M site ကိုဝယ်ခဲ့တာဖြစ်ပါတယ် The North Face ရဲ့ Nuptse jacket က streetwear icon တစ်ခုလို့သူ့ရဲ့ fashion ကလူကြိုက်များပါတယ်အထူးသဖြင့်အေးလုံးတဲ့နိုင်ငံတွေမှာပေါ့နော်လူငယ်တွေက street fashion နဲ့တွဲပြီးတော့ဝတ်ဆင်ကြပါတယ်သူ့ရဲ့ collaboration တွေကလည်းခုနောက်ပိုင်းမှာတော်လေးကျန်းလာတယ်လို့ပြောမှာပေါ့နော်ဒါပေမဲ့သူက collaboration ထုတ်တာမှမဟုတ်ဘူးရိုးရိုး general release ထုတ်တဲ့ဟာဆိုရင်တော့သူကတော်လေးလူကြိုက်များတယ်တော်လေးလည်းမိုက်ပါတယ်တကယ်လို့ဒီ collaboration ကိုကြိုက်လို့ဝယ်ဖို့စိတ်ကူးရှိတယ်ဆိုရင်အခုချိန်ကဝယ်သင့်ဆုံးချိန်လို့မြင်ပါတယ်ဘာလို့လဲဆိုတော့ဂျပန်မှာက၄လပိုင်းဆိုရီကိုရောက်ပါပြီအေးလေးပေါ်တော့မှာဆိုတော့လောလောဆယ်မှာ resale ဈေးကတော့တက်တာနေပါတယ်ဒါပေမဲ့6လပိုင်း10လပိုင်းလောက်ရောက်ပြီဆိုရင်ဒီကောင်ကဈေးတော်လေးကျန်းနေမဲ့အနေအထားမှာရှိပါတယ်ဒါကတော့ကျွန်တော်အမြင်သက်သက်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်